ကိုကြည့်ရှာပြနေကြတဲ့မိဘပြည်သူများအားလုံးမင်္ဂလာပါရှင်။အခုတင်ဆက်ပေးမယ့်ဇာတ်ကားတော့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့အထက်ကတဲ့ကျောင်းဒေါခင်သိန်းခမ်းမမှာကျင်းပပြုလုပ်တဲ့အောက်တိုဘာလ5ရက်နေ့ကမ္ဘာဆရာများနေ့ World Teachers Day အထိမ်းအမအခမ်းအနားကျင်းပပြုလုပ်နေတဲ့မြင်ကွင်းများကိုရိုက်ကူးတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဒီနေ့ကျင်းပပြုလုပ်တဲ့ကမ္ဘာဆရာများနဲ့အထိမ်းအမအခမ်းအနားကိုရှမ်းပြည်နယ်အစိုးရအဖွဲ့ပြည်နယ်ဝန်ကြီးချုပ်ဦးဆက်အောင်မြတ်ရှမ်းပြည်နယ်အစိုးရအဖွဲ့ဝန်ကြီးများပြည်နယ်ခရိုင်နယ်မြို့နယ်အစိုးရဌာနဆိုင်ရာကြီးကဲများလူမှုရေးအဖွဲ့စည်းများမှဖိတ်ကြားထားတဲ့ဧည့်သည်တော်များပညာရေးဌာနမှအငြင်းစားယူထားတဲ့ဆရာကြီးဆရာမကြီးများနိုင်ငံတော်ရဲ့ပညာရေးဌာနတာဝန်ကိုထမ်းဆောင်နေကြတဲ့ဆရာဆရာမများနဲ့ကျောင်းသားကျောင်းသူများတက်ရောက်ခဲ့ကြပါတယ်ရှင်ပထမဦးစွာအခမ်းအနားကိုအမတ်နှင့်အခြေခံပညာထက်တန်းကျောင်းမှကျောင်းသားတဦးမှဦးခိုက်ရက်ပါမျက်စရာတခြင်းဖြင့်တီးဆိုကားပြ၍အခမ်းအနားကိုဖွင့်လှစ်ပေးခဲ့ပါတယ်ဆလဘီရှမ်းပြည်နယ်ဆိုရဖွဲ့ဒီနယ်ဝန်ကြီးချုပ်ဦးဆက်အောင်မြတ်မှအဖွင့်မစကားပြောကြားပေးခဲ့ပါတယ်ရှင်။အမစကားပြောကြားရမှာဒီကနေ့ကမ္ဘာဆရာများနေ့ World Teachers Day နေ့မှာကျေးဇူးရှင်ဆရာဆရာမများရဲ့ဂုဏ်ကျေးဇူးကိုအထူးဖော်ကျူးဂုဏ်ပြုခွင့်ရတဲ့အတွက်လည်းများစွာဝမ်းသာဂုဏ်ယူမိပါကြောင်းပညာရေးရဲ့သဘောတဘာဝဟာတိမ်မယောင်နှက်ပြီးလွင့်မယောင်နဲ့ခတ်ပါတယ်။ဒါကြောင့်မိမိတို့လက်ဝဲကိုရောက်ရှိလာတဲ့ကျောင်းသားကျောင်းသူလေးများကိုလူမှုဘဝရည်တည်နိုင်ဖို့အတွက်လိုအပ်တဲ့အတတ်ပညာအရေးချင်းများအသုံးဝင်တဲ့လူသားရင်းမြစ်များဖြစ်လာစေရန်လိုအပ်တဲ့အရေးသွေးများရရှိစေရန်ပြုစုပျိုးထောင်ပေးရတဲ့ဆရာဆရာမများရဲ့တာဝန်ဟာကြီးကျယ်မြင့်မြတ်ခက်ခဲလာကြောင်းဒါကြောင့်လည်းမုံမြတ်တဲ့လုပ်ငန်းတာဝန်များကိုထမ်းဆောင်နေကြတဲ့ဆရာဆရာမများကိုဂုဏ်ပြုသောအဖြစ်1994ခုနှစ်မှစပြီးကမ္ဘာတဝန်းလုံးမှာရှိတဲ့နိုင်ငံပေါင်း100ကျော်မှနှစ်စဉ်အောက်တိုဘာလ5ရက်နေ့ကိုကမ္ဘာဆရာများနေ့အထိမ်းအမအဖြစ်အခမ်းအနားများကိုကျင်းပအဆောင်ရွက်နေကြကြောင်းကမ္ဘာဆရာများနေ့ဟာကျောင်းသားများမိဘများနဲ့ရက်ရွာလူထုအဖွဲ့ဝင်များနေ့ဖြင့်ဆရာဆရာမများရဲ့ရက်ရွာလူထုအတွက်ကြိုးပမ်းဆောင်ရွက်မှုပေါ်တံပိုးထားခြင်း၊ကျေးဇူးတင်ခြင်းနဲ့အတိမတ်ပြုခြင်းများကိုဖော်ပြနေတဲ့နေ့တစ်နေ့လေးဖြစ်ကြောင်းပညာရေးတာဝန်ထမ်းဆောင်ပြီးအငြင်းစားယူသွားတဲ့ဆရာကြီးဆရာမကြီးများအနေဖြင့်တပည့်များအပေါ်မှာရင်ဝဲသားကဲ့သို့ထိန်းချောင်းပဲ့ဖြင့်တွင်တင်လမ်းညွှန်မှုပေးသူများဖြစ်ပြီးရောင်စုံပန်းများလှပဖူပင်စေရန်ကြိုးပမ်းခဲ့ကြတဲ့ဥယျာဉ်မှုများတစ်ဖက်တပည့်များကိုပြုစုပျိုးထောင်ပေးသူများဖြစ်ပြီးကျေးဇူးအလွန်တရာကြီးမားလာတဲ့ဆရာကြီးဆရာမကြီးများအသက်ရာကျော်ရှိပြီးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာကြပါစေကြောင်းပြောကြားခဲ့ပါတယ်ရှင်1994ခုနှစ်ကနိုင်ငံပေါင်း100ကျော်ကစုစည်းပြီးတော့ဟိုဒီအောက်တိုဘာလ5ရက်နေ့ကိုကမ္ဘာဆံများနေ့လို့သတ်မှတ်တဲ့ကြောင်းအဲ့နေ့ရစပြီးတော့အောက်တိုဘာလ5ရက်နေ့တိုင်းမှာကမ္ဘာဆံများနေ့အဖြစ်ကျင်းပလာတာဖြစ်ပါတယ်ဆံပြည်နယ်မှာကျင်းပတဲ့ကမ္ဘာဆံများနေ့အခမ်းအနားရည်ရွယ်ချက်ကတော့ဒီရှမ်းပြည်နယ်မှာတာဝန်ထမ်းဆောင်သွားကြတဲ့ဆရာကြီးဆရာမကြီးများကိုပူဇော်ကြောကျင်တဲ့ရည်ရွယ်ချက်ကအဓိကဖြစ်ပါတယ်။အဲဆရာကြီးဆရာမကြီးများဒီကိုဖိတ်ခေါ်ပြီးတော့သူတို့ရဲ့တပည့်သားများနဲ့သူတို့ရဲ့အပေါင်းအသင်းများနဲ့တွေ့စေချင်တဲ့ဆန္ဒနဲ့ဒီနေ့ဒီလိုကျင်းပတာဖြစ်ပါတယ်။အတိုင်းမသိဝမ်းသာပီတိဖြစ်ပါတယ်။ကျွန်တော်တို့လည်းတစ်ချိန်ကျရင်အိုရအောင်မှာပဲလေ။အဲလိုအိုတဲ့ခါကျရင်ကိုယ့်ကိုလည်းဒီလိုလက်ဥချီမိုးပြီးတော့ကြောတယ်ဆိုရင်အဲ့ပီတိကဘာနဲ့မှတိုင်းလို့မရဘူးလေ။အဲ့ဒီပီတိတွေကိုကျွန်တော်တို့ဆရာကြီးတွေလည်းရစေချင်တာ။ရစေချင်ကြအောင်ကျွန်တော်တို့ဒီလိုပဲအခမ်းအနားကျင်းပပြီးတော့သူတို့လက်ဥချီမိုးပြီးတော့ကြောတာဖြစ်ပါတယ်။ကျွန်တော်တို့မြမယူကထုံတန်းစင်လာရတော့ဆရာဆိုတာကအနန္တောနန္ဒကောင်းဝင်တဲမှာတပားပါဝင်ဖြစ်တဲ့ကြောင့်မလို့ဒီဆရာကြီးရဲ့ဂုဏ်ကျေးဇူးကိုဘယ်တော့မှမမေ့အောင်ပေါ့လေ။ဒီဟိုနေရာနှံ့ပြားမှာဒီကျင်းပတဲ့နေဒီလိုကျင်းပတဲ့ခါမှာလည်းဆရာကြီးရဲ့ဂုဏ်ပေါ့နော်။ဆရာမများရဲ့ဂုဏ်ကျေးဇူးကိုအထူးကြီးမန်းပြီးတော့ပူဇော်ကြောကြပါလို့ပဲတိုက်တွန်းကြပါမယ်။အဲကျွန်တော်တို့ဘုရားဒီလိုအခြေအနေပေါ့ဒီရာတို့ကိုထမ်းဆောင်နိုင်တာကျွန်တော်ဆရာကြီးရဲ့ဂုဏ်ကျေးဇူးပဲလေအဲဒီဂုဏ်ကျေးဇူးကိုအမြဲတမ်းအောက်မေ့မှတ်ရနေပြီးတော့ဒီပွဲတွေပဲနှစ်စဉ်နှစ်တိုင်းကျွန်တော်အသက်ရှင်သမျှပေါ့နော်ရှင်နေသွေးပေါ့နော်အသက်ရှင်နေသွေးကျွန်တော်ဒီပွဲတွေကိုပါဝင်ဆင်နွှဲပြီးတော့ဆောင်ရွက်မယ်လို့ပဲပြောချင်ပါတယ်
เออจำนวนที่นี่ป่วยส่วนจำนวนอุปนิเวงจีเจ้ากูแรงแต่ยาวชิมิเนจามจำนวนป่วยยาปูบีโรเลยลิ้นเนี่ยบีโรปูบีโรเลยปีเบียนลามาเลยแต่ที่ปีเนี่ยเวงจีเจ้าเตียวกูแรงจำนวนเสียดีกงจีซูบอกเลยตัวกงจูเรนี่เนี่ยเตียวชิมิเนเอลูชิมิเนจามจำนวนเสียจีดีเจเนมาเลยแต่ไม่ติดวันตานี่เลยไม่รู้ที่มาเลยเสียดูเลยเสียเสียงามยิ้มยาเลือดอัตโต ສະຫຼະບີປິງແງປິညာຍິນຍົນຈາຍິມູສຍາຈີອຸເຊສວຍກະບາສຍາມຍານີໂຕເປປໍລາເດຕະວົນລາໂກຜັດຈາໄປແຄວາເດສະຫຼະບີຄະນາຊີຊິນຍາອະແມ່ລີເຊຄັນປິညာຈັດຕັນຈາມາຈောင်းນາຈောင်းດຸມຍາມາກົງຄູນາຍາມະສຍາຕະຈິນຈິນຕີສູກົງພິຄະບາເດຊິນ จำมาเนี่ยเราตุ้มยาเทตต์ขันซ่าเชปูเมทมาเลยปีนี้ปีนี้ยิ้มยิ้งมาจำมาสลินเนี่ยลูกเขยรอคือกระโดดขันเสียจีเดียจำมาเสียจีดีไปพิบารีแล้วจำมานี่ดูบอลีเสียจีเดียจะเป็นยาเลยอาลุงเว้นตาจาระบอกกูเสียจีเดียกระโดดลากันลูกบอลเนาะแล้วกูว่าเลยกระโดดยาเลยเนาะนึกเสียยาเลยเสียจีเดียเลยเปียวเปียวชิชิเนี่ยเนาะจำจำมามาชันชันตาตาลิตุยาเรากูว่าเราเปียวไปเลยสิ จำมาเนี่ยบอกเลยเจ้าอุจิตยาอุนีเนี่ยก็รอที่ปัญญาเข้มมาบอกที่เกลือดีฮะอาจารย์สายดักกังพูเนี่ยเป็นสุพิญญาทุชมบุเนาะเออเสียเรียเลยเต็มปีนี้แล้วจะพูบอกเนาะเออลีดีตัวก็รอมุจวานีสามปีรอมุลาเดนอุเลสังกงจูซานีบาร์เลยอเลเรนปัญญาเยอะเลยสังกงจูซานีเลยบอกเนาะอัตตันยองโอ้กบ้าเส้นบีเลยปัญญาเยี่ยมอ่อนเนาะ ดาวิชีเดเสียเสียมาอาลุงอาเยี่ยงเวตาเกตุเบจมารุฟ้าสันต์แม่เนี่ยจูซ่าสาวยันนี่บาร์เลยเช่นโอเคจมารุว่าอัตุบังอาเยสุนิสเซนเดตันจิมปาเย่พิบาร์เลยเราจันจันมามาชันชันตาตาเนี่ยบ่เนาะเสียจิมยาเลนิสเซนกระโดดเวอเตียนมาสิเนาะจมารุอาลุงอาเลโอเลโอกายกันวิจิกันมโนกันพิมาเคเลกินลปาสิบ่เนาะอาลุงอาเลกระโด กระโดดเมียเสียจีอะไรแต่หนีเล่นหนีเนาะที่แค่น้าพิมพ์ยาวผู้ใหญ่กระโดดเวลีชิผู้ใหญ่เสียเสียมาอาลุงเย่สีดานามีตาเนาะกระโดดเลยตาเบ้พิบาร์เลยเช่น ไอ้หน้ามาเราณท้องทะเลคุณเนี่ยกบ้าเสียมยานี่เทมะซาซิซากงเนี่ยกบ้าจังเวสุยาชิตุมยาอาสุมยาเปียชิมิเขวายเช่น อาซาปายงอาเซียมาเอาเวมจังไงนะรอตมีซาซิซากงเงาะกับยาเอาเวมไปพี่ปาเรเช่เดี๋ยวแม่กับยาวปูพี่เซเวนซาลูกกับยาวอเมียยี่แค่ไปเรเช่เสียเรื่องเงี้ยเงี้ยตรงงานนี่ซาบิโรตุเงี้ยตรงงานนี่ซาบิโรแต่แทนที่ซาลูกซาตามะกะเบเป้มาพี่ส่งอันติมไปเรื่อยสุดละบิโรก้าวหน้าแต่อันติมไปเลยมาก้าวหน้าก็รอมาเล่าอันตามยี่เรื่อยลุ่มอยู่อากงลงยี่เพื่อทาร์ไปนี่มาเลยสุยามาลุ่มเชิงแค่บาบุเช่เดี๋ยวแม่ดีลุสุยาเราตมีเอี้ยม
ံဆရာကြီးဆရာမကြီးများအားနေရာအရောက်ကတော့ပစ္စည်းများပေးအပ်ပူဇော်ခဲ့ပြီးအခမ်းအနားကိုအောင်မြင်စွာရုပ်သိမ်းခဲ့ပါတယ်ရှင်။စကိုင်းနက်ကိုကြည့်ရှာပြနေကြတဲ့မိဘပြည်သူများရှင်အခုရိုက်ကူးတင်ဆက်ပေးခဲ့တာကတော့အောက်တိုဘာလ9ရက်နေ့ကမ္ဘာဆရာများနေ့ World Teachers Day အထိမ်းမဲ့အခမ်းအနားရဲ့မြင်ကွင်းများကိုရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့လေကျွန်တော် Skynet မှာအစီအစဉ်ကောင်းများစွာကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။